မင်္ဂလာပါလက်ပြင်ကုန်းနေတဲ့သူတွေအတွက်အထောက်အကူပြုစေမယ့်လေ့ကျင့်ခန်းလေး၃ခုကိုဝေမျှပေးချင်ပါတယ်ဗျဒီလေ့ကျင့်ခန်းလေးတွေကိုတော့နိုင်ငံတစ်ခုနောက်မှာကပ်ပြီးတော့ပြုလုပ်အောင်မှာဖြစ်ပါတယ်ဒီလေ့ကျင့်ခန်းလေးအတွက်တော့ဒီလောက်အရွယ်အစားရှိတဲ့အဝတ်ကလေးတစ်ပတ်ကလေးအခင်းလေးကိုလိတ်ထားပြီးတော့လိုအပ်ပါတယ်ဗျပထမဆုံးလေ့ကျင့်ခန်းလေးကနေမှာကပ်ပြီးမတ်တရထားမယ်ရထားပြီးတော့ရှင်ခုနလိတ်ထားတဲ့အလေးလေးကိုကြော်ရိုးတိုင်းပဲထည့်လိုက်မယ်ပြီးတော့လို့ရှိရင်နောက်ကလေးကိုမိထားပခုံးလေးကိုနောက်ထပ်ကိုရသလောက်တွန်းပြီးတော့ရင်ဘတ်လေးကိုဆွဲဖွင့်ပေးထားမှာဖြစ်ပါတယ်ဗျဒီလေ့ကျင့်ခန်းလေးကိုဒီပုံစံအတိုင်းပဲစက္ကန့်30နှစ်ကြော်လောက်နေပေးရမှာဖြစ်ပါတယ်ဗျဒုတိယမြောက်လေ့ကျင့်ခန်းလေးကတော့ခုနအတိုင်းပဲအလက်ကလေးကိုနောက်ကျောမှာထည့်ထားမယ်ပြီးရင်လက်ကလေးနှစ်ခုကိုတရောင်စလေးထောင်ထားပြီးမှလက်ကလေးနှစ်ခုအရှိမဆုမယ်ပြီးရင်နောက်ကိုတရံကိုထိရတိကတ်မယ်ပြီးရင်ဖြည်းဖြည်းချင်းပြန်ဆုမယ်နေရံကိုထိရတိကတ်မယ်ဖြည်းဖြည်းချင်းပြန်ဆုမယ်ဒီလေ့ကျင့်ခန်းလေးကလည်းလက်ပြင်ကုန်းလာတွေတက်ပြန်လဲပြရောက်လာစေဖို့အထောက်အကူပြုမဲ့လေ့ကျင့်ခန်းလေးဖြစ်ပါတယ်ဒီလေ့ကျင့်ခန်းလေးကိုလည်းစက္ကန့်30နှစ်ကြော်လောက်ပြုလုပ်ပေးရမှာဖြစ်ပါတယ်ဗျတတိယမြောက်လေ့ကျင့်ခန်းလေးကတော့မျက်နှာသုတ်ပေါ်အသေးလေးတစ်ခုဒါမှမဟုတ်လည်းဒီလောက်ရွယ်စားရှိတဲ့အဝတ်လေးတစ်ခုလိုအပ်ပါတယ်လေ့ကျင့်ခန်းပုံစံလေးကနိုင်ရမှာခုနအတိုင်းပဲကတ်ထားမယ်နောက်ကျော်လေးကတ်ထားမယ်တရောင်စစ်ရဲ့လက်ဖြားရဲ့လည်းကြမ်းမြင်မှာကတ်ထားမယ်ဒီနေထားကနေအဝတ်ကလေးကိုတင်းနေအောင်ဆွဲကန်ပြီးတော့မှအပေါ်ကိုစံတော်အောင်မှာဖြစ်ပါတယ်တွန်းတဲ့ချိန်မှာတရောင်စစ်နဲ့လက်နဲ့နိုင်ရန်နေကွာသွားလို့မရပါဘူးဗျအပေါ်တွန်းမယ်ဖြည်းဖြည်းချင်းတွန်းမယ်ပြီးရင်ဖြည်းဖြည်းချင်းလေးပြန်ချမယ်နိုင်ရန်နဲ့ကတ်နေဖို့တော့သတိပြုရမှာဖြစ်ပါတယ်ဒီလေ့ကျင့်ခန်းလေးကိုလည်းစက္ကန့်30နှစ်ကျော်လောက်ပြုလုပ်ပေးရမှာဖြစ်ပါတယ်ဗျဟုတ်ကဲ့ကျွန်တော်အခုပြခဲ့တဲ့လေ့ကျင့်ခန်းလေး၃ခုကလက်ပြင်ကုန်းနေတဲ့သူတွေအတွက်အထောက်အကူပြုစေမယ့်လေ့ကျင့်ခန်းလေးတွေဖြစ်ပါတယ်ဗျလေ့ကျင့်ခန်းလေးတွေကမိတ်ဆွေတွေအဆင်ပြေမဲ့ကြိုးရှိမယ်ကျွန်တော်မျှော်လင့်ပါတယ်ဗီဒီယိုလေးကိုစောင့်နေကြည့်ပြီးတော့လည်းအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကတော့ကိုလူလေးပါပေါင်200ကျော်တဲ့သူတွေနဲ့အလုပ်များလို့လေ့ကျင့်ခန်းအတွက်အချိန်မပေးနိုင်တဲ့ busy professional 900ကျော်ကိုအိမ်မှာနေရင်ပြန်လည်ကျန်းမာလာစေခဲ့တဲ့ rehab system နဲ့ကူညီပေးနေတဲ့ fellows guide တယောက်ဖြစ်ပါတယ်ဗျ